မြန်မာနိုင်ငံမှာနာမည်ကြီးနေတဲ့အောင်ဆန်းဘူးဇပွဲကြည့်ချင်လို့ဥရောပနိုင်ငံတွေကဒေါ်လာတန်းရာချီပေးကအပြိုင်ဆိုင်ကန့်လန့်ချင်းခံနေရတဲ့အောင်ဆန်းဘူးဒီနေ့မှာတော့မြန်မာဇက်သပင်လောကရဲ့တမိုင်းတစ်လျှောက်ဘရုံးကမှမကြားခဲ့ဘူးတဲ့စံချိန်တင်သတင်းထူးတစ်ခုပြောသွားမှာပါပုံမှန်အားဖြင့်ကဘာကျော်ဘောလုံးသမားတွေဟောလိဝုဒ်မင်းသားတွေကိုပဲဒေါ်လာတန်းချီပြီးကန့်လန့်ကြတယ်လို့ကြားဘူးကြတာပါဒါပေမဲ့အခုအခါမှာတော့မြန်မာနိုင်ငံကဇမင်းသားတစ်လက်ကိုဥရောပနိုင်ငံကြီးတွေကအပြိုင်ဆိုင်ဈေးခေါ်ပြီးကန့်လန့်နေကြပြီဆိုတဲ့သတင်းပါပဲအမေရိကန်ဒေါ်လာတန်း200ဆိုတဲ့ပမာဏဟာမြန်မာငွေနဲ့တွက်ကြည့်မယ်ဆိုရင်ကနန်းတွေတောင်ရေလို့မကုန်နိုင်လောက်အောင်များပြားလာပါတယ်ဒီလောက်များပြားတဲ့ငွေကြေးပမာဏကိုပေးပြီးဥရောပနိုင်ငံတွေကသူတို့စီမှာလာရောက်ကပြဖြော်ဖြေပေးဖို့တောင်းဆိုနေကြတဲ့ကန်ထူးရှင်မင်းသားကတော့အောင်ဆန်းဘူးပဲဖြစ်ပါတယ်သတင်းတွေအရဆိုရင်ပြင်သစ်ဂျာမနီအင်္ဂလန်နဲ့စပိန်စတဲ့ဥရောပထိပ်သီးနိုင်ငံတွေကအောင်ဆန်းဘူးရဲ့အမှုပညာကိုသဘောကျလုံးလို့အပြိုင်ဆိုင်ကန့်လန့်နေကြတာဖြစ်ပါတယ်မြမဇက်သပင်လောကကိုပြန်ကြည့်မယ်ဆိုရင်ဖိုးချစ်စွမ်းစာနီမန္တလေးသိန်းစော်တို့လိုကန်ထဝင်မင်းသားကြီးတွေဟာခေတ်တစ်ခေတ်ကိုထူထောင်နိုင်ခဲ့ကြသူတွေပါသူတို့ရဲ့အောင်မြင်မှုဟာပြည်တွင်းမှာပြိုင်ပတ်ကင်းခဲ့ပါတယ်ဒါပေမဲ့လက်ရှိအချိန်မှာတော့မင်းသားချောအောင်ဆန်းဘူးဟာဒီဆရာသမားတို့အေတောင်မရရှိခဲ့ဘူးတဲ့နိုင်ငံတကာကန့်လန့်မှုကိုရရှိပြီးသမိုင်းစာမျက်နှာတစ်ဖွင့်လှစ်လိုက်ပါပြီဥရောပတိုက်သားတွေကိုယ်တိုင်ကမြန်မာဇက်ပွဲကိုကြည့်ချင်လို့ဒေါ်လာတန်းရာချီပုံအောပေးတယ်ဆိုတာယုံကျင်စရာတောင်မကောင်းလောက်အောင်ပါပဲဒီနေရာမှာလူတိုင်းစိတ်ဝင်စားနေကြတာကဘာကြောင့်အောင်ဆန်းဘူးလဲဆိုတဲ့မေးခွန်းပါအဓိကအချက်ကတော့အောင်ဆန်းဘူးရဲ့အရေးချင်းတွေကြောင့်လို့ဆိုရမှာပါသူဟာရိုးရာမြန်မာဇက်သပင်ကိုအခြေခံထားပေမဲ့သူ့ရဲ့တင်ဆက်ပုံတွေကခင်မီစမ်းသစ်နေပါတယ်သူ့ရဲ့ရုပ်ရည်ကိုကြည့်လိုက်ရင်လဲမြန်မာမင်းသားတယောက်လိုမဟုတ်ပဲကိုရီးယားဒလေက SO တယောက်လိုတေးရေဆန်ဆန်ချုံမောခံညားနေတာကနိုင်ငံသားတွေရဲ့မျက်စိထဲမှာထူးခြားတဲ့ဆွဲဆောင်မှုတစ်ခုဖြစ်နေပါတယ်ဒါအပြင်မြမရိုးရာဇက်သပင်ပိုင်နိုင်တင်ဆက်နိုင်မှုကဥရောပဈေးကွက်ကိုထိုးဖောက်နိုင်တဲ့တောချက်ပါပဲတကယ်တော့အောင်ဆန်းဘူးဟာနိုင်ငံခြားမထွက်ခင်ပြည်တွင်းမှာကတည်းကဝင်ငွေအကောင်းဆုံးစည်ရင်းဝင်ဖြစ်နေပါပြီလက်ရှိအချိန်မှာသူဇက်တညကပြလိုက်ရင်ညကြေးနဲ့ပရိသတ်တွေရဲ့စုကြငွေပေါင်းလိုက်တာနဲ့တင်သိန်း1500ဝင်းကျင်အထိရရှိနေတာပါဒါဟာရုပ်ရှင်မင်းသားကြီးတွေတကားလုံးပြီးအောင်ရိုက်မှရတဲ့အမှုပညာကြီးထက်တောင်များနေပါသေးတယ်သူ့ပွဲတွေဆိုရင်ပရိသတ်တွေကနေရာရဖို့အလို့အရက်ဖြစ်ပြီးဖြာတစ်ချက်ကိုသိန်းကနန်းအထိမှောင်ခိုဈေးပေါက်နေတာကသူ့ရဲ့စံဘလောက်များလဲဆိုတာတက်သေးပြနေပါတယ်အောင်ဆန်းဘူးရဲ့အောင်မြင်မှုဟာငွေကြေးတစ်ခုတည်းအပေါ်မှာတိဆောက်ထားတာမဟုတ်ပါဘူးသူ့ရဲ့စိတ်ထားလေးကလည်းလေးစားစရာကောင်းပါတယ်မကြသေးမီကဇက်စင်ပေါ်မှာကြုံတွေ့ရတဲ့အခက်အခဲတွေမလေးစားမှုတွေကိုတောင်ဒေါသကိုထိန်းချုပ်ပြီးရင်းချက်စွာဖြေရှင်းခဲ့တာကြောင့်ပရိသတ်တွေကပိုချစ်သွားကြတာပါဒါအပြင်သူဟာဇက်ခုံပေါ်မှာတင်မဟုတ်ပဲရုပ်ရှင်ဇာတ်ကားကြီးတွေ TV စီစဉ်တွေမှာပါနေရာယူလာပါပြီးလက်တလောမှာမင်းသမီးဝင်းသက်ပြေထုံးနဲ့တွဲဖက်တင်ဆက်မှုတွေကလည်းပရိသတ်အကြိုက်တွေ့နေကြပါတယ်ကြုံုံသုံးသက်ရရင်အောင်ဆန်းဘူးရဲ့ဥရောပခရီးစဉ်ကန့်လန့်မှုဟာသူ့တယောက်တည်းရဲ့အောင်မြင်မှုမဟုတ်ပါဘူးဒါဟာမြမယဉ်ကျေးမှုအမှုပညာကိုကဘာကတန်မိုးထားကြောင်းပြသလိုက်တဲ့သမိုင်းမှတ်တိုင်တစ်ခုပါဒေါ်လာတန်း200ဆိုတဲ့ပမာဏဟာများပြားလုံးအပေမဲ့မြမဇက်သပင်ရဲ့တန်ဖိုးနဲ့ရှင်ရင်ထိုက်တန်တယ်လို့ဆိုရမှာပါကဲပရိသတ်ကြီးတို့ရောဥရောပနိုင်ငံတွေကဒေါ်လာတန်းရာချီပေးပြီးအပြိုင်ဆိုင်ကန့်လန့်နေတဲ့အောင်ဆန်းဘူးရဲ့အောင်မြင်မှုအပေါ်ဘယ်လိုမြင်ကြလဲဆိုတာမိမိတို့အမြင်ကိုပြောသွားကြပါအောင်ရှင်